အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Dimensity 8200 Ultra ကိုဈေးအချိုဆုံးနဲ့အသုံးပြုနိုင်မှာဖြစ်တဲ့ Redmi Note 12 Pro unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Redmi Note 12 Pro ပါ RAM 8256GB ကို 9,490,000 နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်0.9 လောက်အထူရှိမဲ့ဆီလီကွန်လေးပါမယ်။ Sin Ejector ဒါကတော့ကျွန်တော်တို့ရဲ့Note 12 Pro လေးပေါ့နော်ပြီးမှကြည့်မယ်။ 67W charging က Type C ကြိုးလေးပါပါမယ်။ Redmi Note 12 Pro လေးပါဒီကောင်ရဲ့ပုံစံဒီဇိုင်းအသွင်ပြင်အားလုံးကဒီ 11T Pro ကိုင်နေတဲ့သူတော်တော်များများဆိုသိမှာပါတပုံစံနဲ့ပဲလို့ပြောလို့ရတယ်ဒီ screen size 6.6 inch ရှိတာအထူအနေနဲ့ 8.9mm ရှိတာအလေးချိန် 200g ဆိုတာမနစ်က Note 11T Pro နဲ့အားလုံး big quality အသားနာအတူတူပဲဖြစ်ပါတယ် upgrade ဖြစ်သွားတာကတော့ Dimensity 8200 Ultra ကိုဒီထဲမှာထည့်ပေးလိုက်တာပဲအဓိကရှိတယ် charging မိုင်း 67W charging ပါတာဒီ 5080mAh battery power တာအားလုံးဒီ Note 11T Pro နဲ့အတူတူပဲ LCD ကိုပဲသုံးထားတယ်ပေါ့နော်ကင်မရာ setup မှာဆိုရင်လည်းကျွန်တော်တို့မြင်တဲ့အတိုင်းပဲ travel camera setup ကို 64 megapixel main camera 8 megapixel ultra wide lens ရယ်2 megapixel macro camera လေးပါမယ်ဒီရှေ့မှာတော့16 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ပေါ်ဘက်မှာတော့ 3.5mm audio jack port ပါမယ် speaker ပါမယ် mic ပါမယ် IR blaster တစ်လုံးပါမယ်ပေါ့ volume up down power button မှာပဲကျွန်တော်တို့ Simon fingerprint လေးတက်ဆင်ပေးထားတာဖြစ်ပါတယ်အောက်ဘက်ချက်မှာ speaker တစ်လုံးပါတာဆိုတော့ dual speaker နဲ့သုံးရမယ် type C ပေါ့ mic sense slot လေးပါမယ်ပေါ့လုံးဝကျွန်တော်တို့ဒီဘက်ကတော့ဖြောင်းပုံစံသားနာအားလုံးဒီဇိုင်းသွင်းပြင်အားလုံးဒီကျွန်တော်တို့မြင်ဘူးတဲ့ Note 11T Pro နဲ့အတူတူပဲ 12T Pro ကဒီ back cover ကတော့ match finish ပုံစံမျိုးလေးတော့လုပ်ထားတယ်T Pro series တွေရဲ့ထုံးစံတိုင်း big quality ဘိုင်းအနေနဲ့ကတော့အရင် premium ဖြစ်တယ်ဆိုတဲ့ခံစားချက်တော့မရဘူး display ဘိုင်းအနေနဲ့ကလည်း 6.6 inch IPS LCD ကိုပဲသုံးထားတယ်သူရဲ့အားသာချက်ကတော့ 144Hz refresh rate support ပေးတယ် DCI-P3 support ပေးတာ HDR10 Dolby Vision တွေရတာရယ် display အနေနဲ့ကတော့တပုံစံနဲ့နီးပါးလို့ပြောလို့ရတယ်နောက် touch sampling rate အနေနဲ့ဆိုရင်လည်း 270Hz ပဲပါဝင်ပါတယ်ဒါကတော့ကျွန်တော်တို့ Note 12 Pro လေးရဲ့ဒီဇိုင်းသားနာပေါ့နော်အရင်ဆုံးပထမဆုံးလုပ်ရမယ်လို့ basic Google service ပါလားကျွန်တော်ပြပေးမယ် setting တွေကကျွန်တော် account and sim မှာ basic Google service ပါတယ် basic Google service ပါတာဖြစ်တဲ့အတွက်ကတော့အားလုံးသိတဲ့အတိုင်း Google service တွေကိုအလွယ်တကူအသုံးပြုနိုင်မယ်ဒါ peak brightness အနေနဲ့ကတော့မနစ်ကလိုပဲ650နစ်အထိရတယ် LCD တစ်လုံးအနေနဲ့တော့လင်းတဲ့ထဲမှာပါတယ်ကျွန်တော် refresh rate အနေနဲ့ကသူကကျွန်တော် custom မှာထားပြီးတော့ဆိုရင် 16Hz 19Hz 144Hz ဆိုပြီးတော့3ခုကျွန်တော်တို့ရွှေ့လို့ရတယ်ဒါပေမဲ့ default မှာထားရင်ကောင်းတယ်သူကဒီ refresh rate ကို9မျိုးအထိအလိုလျောက်ချိန်ကြည့်ပေးတယ် 13Hz 48Hz 50Hz 16Hz now 90Hz 120Hz 144Hz ဆိုပြီးတော့9မျိုးပေါ့ variable ကို display နဲ့ကိုက်ညီအောင်ချိန်ပေးတဲ့ feature ပါတာဖြစ်တဲ့အတွက်ကဒီ power စားသုံးမှုပိုင်းပါညာတက်တာခြင်းတဲ့သူတွေကတော့ default မှုမှာထားလိုအပ်တယ်လို့သူ့အနေနဲ့သူကျွန်တော်ချိန်ညှိပေးမှာဖြစ်ပါတယ် super icon လေးပေါ့နော် icon ကြီးတွေကြီးတာချဲ့တာပါညာလုံးလို့ရလာပြီပေါ့နော်ဒီ UI နေမှာဆို mi video edit icon နှိပ်လို့ရသွားပြီ super icon သုံးချင်တဲ့သူတွေအတွက်ကတော့ကင်မရာဘိုင်းအနေနဲ့လည်းဒီ Note 12 Pro series ကကျွန်တော်တို့အထွေထူးပြောဖို့လည်းလုံးမထင်ဘူးဘာလို့ဆိုတော့ကင်မရာကိုအရင်ဦးစားပေးပြီးထုတ်ထားတဲ့ဖုန်းတစ်လုံးမဟုတ်ဘူးဗျာအဓိကအားကျွန်တော် performance ကိုကျန်းအောင်ဈေးသက်သက်သာနဲ့ flagship level SoC ကိုသုံးလို့ရအောင်ထုတ်ထားတဲ့ဖုန်းတစ်လုံးဖြစ်တယ် SIM slot ကတော့ dual SIM slot ဖြစ်ပြီးတော့ memory card ထည့်သွင်းအသုံးပြုနိုင်မှာမဟုတ်ပါဘူးဖုန်းရဲ့ဘူးစွန်းထုတ်မှုပိုင်းအတွက်လည်းအတူတူပဲပေါ့နော်မနစ်ကလိုပဲဒါပေမဲ့ဒီနှစ်မှာတော့သူကြော်ညာထားတော့ 10,000mm square ရှိတယ်ဆိုပြီးတော့7 layer heat dispiation နည်းပညာအသုံးပြုထားတယ်ဆိုပြီးတော့သူ website မှာတော့ကြော်ညာထားတယ် memory extension အနေနဲ့ကကြတော့ဒီကောင်က 7K ထိတင်လို့ရတယ်ဟဲ့ဆိုရင် 90K နဲ့သုံးလို့ရတယ်ပေါ့အဲ့တော့ကင်မရာလေးနည်းနည်းကြည့်အောင်ကင်မရာ feature ရဲ့အနေနဲ့ pro move ပါမယ် document ပါမယ် video ပါမယ် video ကတော့ 4K ထိရိုက်လို့ရပါတယ်เนาะ video က 4K 30fps ထိရိုက်လို့ရတယ်အမြင့်ဆုံးအနေနဲ့ selfie camera မှာရောဘယ်လောက်အနေထားရိုက်လို့ရတော့ကြည့်ပေးပါမယ်တခါတည်း selfie မှာဆိုရင်လည်းတော်တော် Full HD 60fps ထိပဲရိုက်လို့ရတယ်ပေါ့နော်selfie မှာတော့ 4K မရပါဘူး။နောက် photo ပုံမှန် photo ပါမယ် portrait မှုပါမယ် night မှုပါမယ်မိုးမှာတော့ကျွန်တော်
64 megapixel main camera panorama mode short film slow motion timeless AI watermark နောက် long exposure ရိုက်လို့ရမယ်ပေါ့ကင်မရာပုံထွက်အနေနဲ့ကတော့ဟိုကြည့်လို့ရအောင်เนาะကျွန်တော်အနည်းငယ်ရိုက်ပေးလိုက်ပါမယ်ပုံမှန်မှာပဲကျွန်တော်တို့ mirroring ဆန်နဲ့ရုပ်ထွက်အနေထားပဲရတာရုပ်ထွက်ကတော့ကြည့်လို့ရအောင်ဒီ sample ပုံတွေထည့်ပေးလိုက်တယ်အရင်တော့ဒီကောင်တွေဒီကင်မရာကောင်းတဲ့ထဲမှာမပါဘူးဆိုတာအားလုံးတော့သိမှာပါဒီ Pro Series တွေကအဓိကလည်း performance ဦးစားပေးပြီးထုတ်တဲ့ဖုန်းတွေဖြစ်တာကြောင့်အဲ့တော့ရိုက်လို့ရတဲ့နမူနာကြည့်လို့ရအောင်တော့ဒါ CEO ထဲမှာရိုက်ထားတဲ့ပုံတွေကတော့ကျွန်တော်တို့ထည့်ပေးလိုက်ပါတယ်နည်းနည်းလေးကြည့်လိုက်ပါဗျ Mobile Legends ကို Note 20 Pro မှာရမယ် graphic setting လေးတစ်ချက်ပြပေးပါမယ်လောလောဆယ်တော့ကျွန်တော်တို့ဒီ Dimensity 8100နဲ့ GPU သုံးထားတဲ့ Mali G610 2ပေမဲ့ graphic setting တွေကတော့ဒီကောင် Note 20 မှာတော့အများကြီးမပွင့်သေးဘူး refresh rate ဆိုလဲ high graphic ဆိုရင်လည်း high ပဲပေါ့global run ထွက်လာတဲ့အချိန်ကျရင်တော့ဒါကျွန်တော်တို့ဆန်းပြီးတော့ပြောင်းပေးမယ်ပေါ့နော်ဒီကောင်ကတော့ Poco X5 GT အနေနဲ့ထွက်ဖို့များပါတယ်Note 11 T Pro ဝယ်လိုက်တဲ့ဟိဆိုရင်တော့ global ချိန်လိုက်ရင်ချက်ချင်း Air တွေရတယ်เนาะအဲ့တော့ဒါကကျွန်တော် Note 20 Pro မှာရမယ့် Mobile Legends setting တွေပါ battery ကလည်းကျွန်တော်တို့ဟိုအတူတူပဲပေါ့နော်ဒါ Note 11 T Pro ဝယ် Note 20 Pro ဝယ်8200 Air နဲ့8100ပဲကွာတာရှိတယ် performance အနည်းငယ်8200 Air ပိုကောင်းတယ်ဆိုပေမဲ့ရမယ့် graphic setting တွေကဒီမဲ့မြင်တွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်အတူတူပါပဲ China RAW အနေနဲ့သုံးရင် smooth H-String ကျွန်တော်ဒီမှာValiant H-String, HD H-String, HDR H-String, Ultra HD ကျွန်တော်တို့ Ultra အနေနဲ့စော်လို့ရမယ်ပေါ့။အဲမျိုးကဂျာရိုစိတ်သွားတိုင်းကိုပပသွားလို့ရတယ်နော်အထင်ငေါမရှိ။ဒါတော့11 T Pro ပဲဝယ်20 Pro ပဲဝယ်နော်။တူလာပါပဲ။ Okay ဟုတ်ပါပြီ။နောက်ရတော့ကျွန်တော်တို့ဒါအချိန်များရရအလှည့်ကြရတော့ဒီကောင်တွေကို gaming test ကျွန်တော်တက်ပြန်လုပ်ပေးပါမယ် PES ဘာညာF9 ဘာညာမဆန်းတာမဟုတ်ပါဘူးဒီကောင်တွေကနိုင်ပြီးသားပါเนาะဒီပေါ်မှာ AACC ကျွန်တော်တို့ဟို handle လုပ်ပြီးတော့ဆော့လို့ရပါတယ်ရုပ်ထွက်ကတော့ကျွန်တော်တို့ဟို Note 11 T Pro ကလိုပဲသူ LCD ကတော်တော်အဆင်ပြေပါတယ် LCD ဖြစ်နေတာလွဲပြီးတော့ဒီ color ထွက်တဲ့ color production တွေ color saturation တွေအဆင်ပြေတယ်ဟိုကြည့်ရတာညံ့ညံ့ညောကြည့်လို့ရတဲ့အနေအထားမှာတော့ရှိတယ်။နောက်ဒီကျွန်တော် Dolby Vision, Dolby Atmos support ပေးတဲ့အတွက်ကျွန်တော်တို့ကပို့ပြီးတော့ဟိုဘယ်လိုပြောမလို့ဟို HDR content တွေကြည့်ရတဲ့အချိန်မှာပိုကောင်းနေပြီ HDR ယူလိုက်ပေါ့နော်။ဒါမှမဟုတ် black and white ကြည့်ချင်လား black and white ကြည့်လို့ရတယ်ရော HDR ယူထားရင်လည်းရတယ်ပေါ့။အဲ့တော့ပိုပြီးတော့ဒီ color စူးစူးတောက်တောက်ကြည့်ချင်ရင်တော့ကျွန်တော်ကဒီ HDR ပို့ဖွင့်ပြီးတော့ကြည့်ပေါ့ဗျာ။နော်။ဒါရကနေ Dolby Vision မှာ HDR နဲ့ဖွင့်ကြည့်လဲရတယ်။ origin HDR เนาะကြိုက်တာကြည့်ပေါ့အဲ့တော့ဒီနမူနာကြည့်လိုက်။နောက် viewing angle အနေနဲ့ဆိုလဲကျွန်တော်ဒီကောင်ကအများကြီးရပါတယ်ပေါ့နော် viewing angle ။နောက် brightness ကကျွန်တော်ဒါအဆုံးထိမတင်တာလေဟုတ်လား။ brightness ဒီနည်းနည်းလေးထားမှ color panel ကြီးမှာမှန်တာမလို့ပါအကြောင်းလေးက။နောက် Dolby Atmos လည်းပါတယ်ပေါ့နော်အတန်မိုင်းတော့အဲ့တော့ကဲ okay ပါเนาะဒါကတော့ကျွန်တော်တို့Note 20 Pro လေးရဲ့ LCD ရုပ်ထွက်အနေထားလေးပါအတန်လေးနားထောင်ကြည့်အောင်အတန်တော့ကျွန်တော်တို့ပြောကြမလို့ပါဘူးလားပြောကြမလို့ပါဆို Dual Speaker ဗျာတော်တော်မိုက်တဲ့အနေထားမှာရှိပါတယ်ဒီမဲ့တစ်လုံးဒီမှာတစ်လုံးနားထောင်ကြည့်လိုက်ပါเนาะဒီမဲ့
နော် အဲ့တော့ okay ပါเนาะအတန်ကတော့11T Pro တော့ကလည်းပဲကောင်းတယ်ပေါ့เนาะအကျိုးရဲ့ speaker နဲ့ဆိုတော့အဆင်ပြေပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီ Antutu benchmark လေးလည်းတစ်ခါလေးဆန်းပြီးမယ်ပေါ့သူတို့ရဲ့ website မှာကြော်ညာတော့ကတော့ဒီ Antutu benchmark က6သိန်းကျော်ရတယ်လို့ပြောတယ်ပေါ့ဗျာအဲ့တော့တကယ်ရောဒီ Dimensity 8200 Ultra ကကျွန်တော်တို့အပြင်ဒီကောင်အစ်စ် backend ဖောက်တယ်လိုတဲ့ software တွေထည့်တယ်ဒီ Antutu benchmark ဆန်းတဲ့အချိန်မှာတကယ်ရော6သိန်းကျော်ရနိုင်လားကျွန်တော်တစ်ချက်ကြည့်ရအောင်ပါ test လုပ်လိုက်အောင်ပါ Redmi Note 20 Pro ရဲ့ performance လေးသိအောင်Antutu benchmark ရမယ့်အနေနဲ့8,15338မှတ်ရတယ်ပေါ့နော်သူ့ရဲ့ website မှာတော့9သိန်းကျော်ရတဲ့ဘာညာကြော်ညာပေါ့နော်ဒါကျွန်တော်တို့လက်ထဲရောက်တဲ့အနေအထားကိုစမ်းကြည့်တာဒီဘက်မှာတော့ကျွန်တော်တို့ဒီနေ့ကဆိုတော့ကျွန်တော်တို့ဒီ Note 11T Pro ရဲ့ Antutu benchmark test ကိုလည်းပြပေးထားတယ်ပေါ့အဲ့ဒီကောင်ရဲ့ရမက်က9,659,912ဆိုတော့ဒီကောင်နဲ့ပြန်မြ average กว่าတာ6,000 ဝန်းကျင်9,000ကျော်ဝန်းကျင်လောက်ပဲกว่าတယ်ပေါ့ဗျာအဲ့တော့ဟို performance ဘိုင်းအနေနဲ့ GPU performance ဘာညာလည်းအရင်ကြီးကျွန်တော်တို့တိတာတော့မကွာဘူးထောင်ကနေလောက်ပဲနောက်ဒီဖုန်းရဲ့ဒီ CPU performance ဆိုလဲဒါတိတ်မကွာဘူးရတော်တော်နီးနီးဆက်ဆက်ရတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့အနေနဲ့ကဟို performance ဘိုင်းအတွက်တော့ Note 20 Pro ထက် upgrade လုပ်ချင်လဲလုပ်လို့ရတယ်မလုပ်လဲပြဿနာမရှိဘူးပေါ့နော်UX UI မှာတော့အနေငယ်ရမှတ်လေးတွေဒါထောင်ကနေတောင်းတန်းကွာနိုင်တာတော့ရှိတယ်ပေါ့အဓိကပြောချင်တာတော့ဟို performance ကျွန်တော်တို့တကယ် Antutu benchmark test ဆန်းတဲ့အချိန်မှာ Note 20 Pro မှာဘယ်လောက်ထိရနိုင်တော့ပြခြင်းလို့ဒါလေးကိုစမ်းပြီးလိုက်တာဖြစ်ပါတယ် battery drain နိုင်တဲ့ပမာဏဘာညာလဲဒီမှာကြည့်လိုက်ပါတော့ 6.9 degree Celsius အထိအပူကတက်သွားတယ် battery ကတော့ 4% drain နေဆိုတဲ့အနေအထားကိုကျွန်တော်တို့တွေ့ရပါတယ်โอเคဟုတ်ပြီဒါကတော့ကျွန်တော်တို့ Note 20 Pro Antutu benchmark စမ်းခဲ့တဲ့ရမယ့် result တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီ Note 20 Pro လေးကို unboxing လုပ်ခဲ့ပြီးတော့ first impression နေနဲ့ပြောပြရင် Note 20 Pro ရဲ့ design ပိုင်းတွင်ပြင်တော်တော်များများ hardware specification အားလုံးဒီကျွန်တော်တို့ရခင်အသုံးပြုခဲ့တဲ့ Note 11T Pro နဲ့အားလုံးအတူတူ battery ဆိုရင်လည်း9080 67W အဓိကတိုးတက်ပြောင်းလဲလာတာဖြစ်တာကတော့8200 Ultra ကိုဒီကောင်ကဈေးသက်သက်သာနဲ့သုံးလို့ရတယ်ပေါ့နော်ဒါပေမဲ့8200 Ultra ကတော့ performance နဲ့ပိုကောင်းလာမယ်ဒါပဲရှိတယ်ကျန်တာအားလုံးကတော့အားလုံး all round တူတူပဲ camera လည်းဒီအရင်မကောင်းဘူးပေါ့နော်20 Pro 11T Pro နှစ်ခုလုံးဒီကင်မရာအရင်ကောင်းတဲ့ဖုန်းတွေတော့မဟုတ်ဘူးအဲ့တော့ဟို 11T Pro ကင်ထားတဲ့ညီကိုတွေအနေနဲ့ချက်ချင်း20 Pro တက်ချင်တဲ့ဟိဆိုရင်လည်း upgrade လုပ်ပြီးတော့တက်စီရတော့မလိုသေးဘူး 11T Pro ကတောင်ဒီနေရာမှာကောင်းတဲ့အနေအထားမှာရှိရဲဘာလို့လဲဆိုတော့ 11T Pro ကဒီချိန်မှာကျွန်တော်တို့ဒီ global run တင်လိုက်တဲ့အခါမှာ90 fps ဘာညာရသေးရပေါ့20 Pro ကလုံးဝအသစ် global run လည်းမထွက်သေးတာဖြစ်တဲ့အတွက်ကတော့ဘယ်လိုပြောလို့ဟိုနောက်ပိုင်း global ထွက်လာရင်တော့အဲ့ FPS အမြင့်နေနေစောလို့ရကောင်းရနိုင်တယ် Note 20 Pro ကတခုကောင်းတာကတော့ဒီ storage တွေကတော့အမြင့်နေနေလာတယ်ပေါ့8256 to 12512တို့နဲ့ဝင်လာပြီ upgrade လုပ်ချင်တဲ့ဟိတ်ဆိုရင်လည်းလုပ်လို့အဆင်ပြေတယ်ဒါပေမဲ့မလုပ်ချင်သေးဘူး 11T Pro ရဲ့ performance ကလည်းအရင်ကြီးတအားကြီးသိန်းကနန်းပြတ်နေလောက်အောင်ကွာတဲ့အထဲမှာမရှိဘူးလို့ပြောရင်လည်းဒီနေ့ကျွန်တော်တို့ Note 20 Pro unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ Here we go